တန်ဂျီကိုနိုင်ရသွားတဲ့အကြောင်းရင်းကတော့တယောက်ယောက်နဲ့ရင်ဆိုင်တိုက်ခိုက်တဲ့အခါတေချာအာယုံဆက်ပြီးအနိုင်ခံစွမ်းရည်ကိုတုံးတဲ့အချိန်ချီမြင်လေးတွေကိုမြင်လာရပါတယ်။အဲ့ဒီချီမြင်လေးတွေကရန်သူရဲ့အကာအကွယ်မဲ့နေတဲ့နေရာတွေကိုပြပေးပြီးတန်ဂျီကိုကအဲ့ဒီချီမြင်လေးတိုင်းခုတ်ချလိုက်ပါတယ်။အဲ့ဒီနည်းနဲ့ဆာပီတိုကိုနိုင်ရပြီးကြောက်တုံးကြီးကိုလည်းနှစ်ချမ်းပိုင်းနိုင်သွားခဲ့တာပဲဖြစ်ပါတယ်။အဲ့ချိန်ဥရုကိုတာကီကလည်းရောက်လာခဲ့ပါတယ်။ဥရုကိုတာကီကတန်ဂျီကိုလူရွေးပွဲစီမသွားစီချင်ခဲ့ပါဘူး။ဘာလို့လဲဆိုတော့သူ့တပည့်တွေတီတော့ထပ်မမြင်ကျင်လို့ပဲဖြစ်ပါတယ်။အဲ့ဒီကြောက်တုံးကိုလည်းမခွဲနိုင်တော့ဘူးထင်လို့ခွဲခိုင်းလိုက်တာပဲဖြစ်ပါတယ်။အခုလိုဖြတ်နိုင်ခဲ့လို့လည်းရှီကျူးလိုက်ပြီးဥရုကိုတာကီရဲ့အိမ်မှာလည်းတန်ဂျီရဲ့လေ့ကျင့်ရေးအောင်မြင်လို့ဂုဏ်ပြုစာပွဲကိုလုပ်ပေးနေပါတယ်။နောက်ပိုင်းကြုံတွေ့ရမှာတွေကလေ့ကျင့်ရေးထက်ပိုပြီးခက်ခဲကြောင်းလည်းပြောပြလိုက်ပါတယ်။အစားအများကြီးစားလို့တန်ဂျီကပိုတန်မာလာမှာဖြစ်သလိုမကောင်းဆိုးဝါးတွေကလည်းသူတို့စားထားတဲ့လူအရေးတော့လိုက်တန်မာလာမှာဖြစ်ကြောင်းလည်းချင်းပြနေပါတယ်။တန်ဂျီအတွက်အဆောင်မြင့်တဲ့ဖုန်းလေးကိုလည်းပေးလိုက်ပြီးသူကိုယ်တိုင်မမှုတ်ထားတာဖြစ်လို့ထိခိုက်တာတွေကနေကာကွယ်ပေးမှဖြစ်ကြောင်းမှပြောပြလိုက်ပါတယ်။မလင်းရုပ်တဲ့အခါမှာတော့နေစုကိုလည်းသူ၆၆ထားမှဖြစ်လို့စိတ်မပူဖို့နဲ့လူရွေးပွဲကိုစိတ်ဆက်လက်ချက်သွားဖို့မှားနေခဲ့ပါတယ်။တန်ဂျီကိုလည်းဥရုကိုတာကီကိုနှုတ်ဆက်ပြီးထွက်လာခဲ့ပါတယ်။မာကိုမူနဲ့စာပီတိုကိုလည်းသူနှုတ်ဆက်ကြောင်ပြောပေးဖို့မှားလိုက်ချိန်မှာတော့ဥရုကိုတာကီလည်းတေသွားတဲ့ကလေးနှစ်ယောက်ကိုတန်ဂျီကတိနေလို့အံ့ဩနေခဲ့ရပါတယ်။တန်ဂျီယိုဟာခရင်ရောင်ပန်းတွေပွင့်နေတဲ့ဖူဂျီကာဆာနဲ့တောင်ရောက်လာခဲ့ပြီးလူရေးပွဲလာတဲ့ခြားသူတွေကိုလည်းမြင်လိုက်ရပါတယ်။ကောင်မလေးနှစ်ယောက်ကတော့ဒီတောင်ရဲ့တဝက်လောက်ကဒီမူနဲ့ကြောက်ရတဲ့ခရင်ရောင်ပန်းပွင့်နေရှိပြီးလူရေးပွဲကိုလာတဲ့သူတွေကတော့မကောင်းဆိုးဝါးရရှိတဲ့ဘက်ကနေဖျက်ချော်သွားမှာဖြစ်ပြီးခုလင်ရဲ့အသက်ရှင်အောင်နေမှအောင်မြင်မှာဖြစ်ကြောင်းနဲ့အခုပဲစထွက်လို့ရပြီဖြစ်ကြောင်းကိုပါပြောလိုက်ပါတယ်။တန်ဂျီယိုလည်းညောင်အသက်ရှင်အောင်နေပြီးနေထွက်ရင်နားလို့ရတာမို့နေအောင်ရမယ့်အခြေဘက်ကိုဦးတည်ပြီးတွားနေခဲ့ပါတယ်။တွားနေတော့မကောင်းဆိုးဝါးနဲ့ရလို့လိုက်ချပေမဲ့နေကအတိအကျအောင်မချနိုင်ခင်မှာပဲအပေါ်ကနေကျလာခဲ့ပါတယ်။တန်ဂျီကိုလည်းခြုံလိုက်ပေမဲ့နောက်ကနေတကောင်ရောက်လာပြီးတိုက်ခိုက်လိုက်ပါတယ်။ဒီမိုနှစ်ကောင်ကတော့သူစားမယ်ငါစားမယ်နဲ့ရံဖြစ်နေကြပြီးနှစ်ကောင်လုံးတန်ဂျီကိုတိုက်ခိုက်ကြပါတယ်။အခုမှတိုက်ခိုက်ဘူးတန်ဂျီကိုလည်းစိတ်တီလှုပ်ရှားနေခဲ့ပါတယ်။တင်ထားတာတွေကိုပြန်တွေးပြီးအာယုံဆိုင်လိုက်တဲ့အချိန်မှာတော့ချီမြင်လေးတွေပေါ်လာကရေအားသုံးတက်ချူခြင်းစတုတ်သားများပုံစံကိုတုံးပြီးနှစ်ကောင်လုံးရဲ့ခေါင်းကိုဖျက်ပေးလိုက်ပါတယ်။မကောင်းဆိုးဝါးတွေကိုတတ်နိုင်လို့ဝမ်းသာနေခဲ့ပြီးသူတို့အတွက်လည်းဆူတောင်းနေခဲ့ပါတယ်။အဲ့ချိန်အရန်ပြင်းတဲ့နန်းတစ်ခုနဲ့ကောင်လေးတယောက်ကိုလိုက်နေရမကောင်းဆိုးဝါးကြီးတစ်ကောင်မြင်လိုက်ရပါတယ်။မာကိုမိုနဲ့စာပီတိုကတော့တန်ဂျီကိုအဲ့ကောင်ယူနိုင်ပါမလားလို့စိတ်ပူနေခဲ့ပါတယ်။တတိပြောင်းဒီမွန်ကောင်ကြီးကလူတယောက်ကိုဖမ်းထားပြီးစားပလိုက်ပါတယ်။ခန္ဓာကိုယ်ကလည်းပိုကြီးလာပြီးပြေးနေတဲ့ကောင်လေးကိုလည်းသူ့လက်တွေနဲ့ဆွဲဖမ်းပြီးစားဖို့လုပ်နေတော့ဒူးတုံနေတဲ့တန်ဂျီကတော့ကယ်လိုက်ဖို့ကိုအာတီမီရေတက်ကျူချင်းဒုတိယမြောက်ပုံစံအောင်သုံးလာဒီမွန်ကောင်ကြီးရဲ့လက်ကိုဖျက်လိုက်ပါတယ်။ဒီမွန်ကောင်ကြီးလည်းတန်ဂျီကိုဘယ်ခေတ်ရောက်ပြီလဲမေးပြီးသူဖမ်းခံထားရတာနှိကြကြီးဖြစ်နေတာတိလိုက်ရတော့စိတ်တူပြီးဥရုကိုတာကီကိုဆဲဆုံနေပါတယ်။တန်ဂျီယိုကဥရုကိုတာကီကိုတိလာလို့မေးလိုက်တော့လွန်ခဲ့တဲ့48နှစ်ကသူ့ကိုဖမ်းခဲ့တဲ့သူဖြစ်ချောင်းပြောပြလိုက်ပါတယ်။သူကလူယောက်50လောက်ကိုစားထားပြီးသူ့လက်တွေနဲ့ရေတွက်ကတန်ဂျီယိုက14ယောက်မြောက်ဖြစ်ချောင်းပြောလိုက်ပါတယ်။အဲ့ဒါကတော့သူစားခဲ့တဲ့ဥရုကိုတာကီရဲ့တပည့်ရေတွက်လို့ပြောကရေမောနေပါတယ်။သူ့တပည့်မှန်သမျှကိုလည်းစားဖို့ဆုံးဖြတ်ထားပြီးသူ့ကိုခုခံနိုင်တာသပင်အနေနဲ့ပါမာမာရုပ်ပါတဲ့ကောင်လေးဖြစ်ပြီးနောက်တစ်ယောက်ကတော့ပန်းပွင့်လေးပါတဲ့ကီမိုနိုဝတ်ထားတဲ့လူကောင်သေးသေးမြက်ကောင်မကြီးဖြစ်ကြောင်းပြောပြလိုက်ပါတယ်။အဲ့ဒီမျက်နှာဖုံးကိုကြည့်ပြီးဥရုကိုတာကီရဲ့တပည့်ဆိုတာကိုလည်းသူကသိနေခဲ့တာပဲဖြစ်ပါတယ်။မျက်နှာဖုံးနဲ့လူတွေကိုစားထားကြောင်းမာကိုမိုပြောတဲ့အချိန်မှာတော့ဒေါသအရန်ထွက်ပြီးအမားကြီးလုံးမိတယ်။ရှေလက်တွေဆွဲဖြုတ်ပြီးတက်လိုက်ကြောင်းအောင်ပါပြောပြနေပါတယ်။တန်ဂျီယိုကဒေါသအရန်ထွက်သွားပြီးအတင်းပြေးဝင်တိုက်ခိုက်ပါတော့လေ။စာပီတိုကတော့သူတို့ကိုစိတ်ထဲမထားဘဲနဲ့အာယုံတိတ်ချစိုက်ဖို့ကိုပြောနေပါတယ်။ဒေါသစိတ်ကြောင့်အာယုံမဆိုင်နိုင်ပဲတိုက်ခိုက်နေတဲ့တန်ဂျီယိုလည်းတစ်ချက်အထိုးခံလိုက်ရပြီးမိသွားပါတော့တယ်။တန်ဂျီယိုကယ်လိုက်တဲ့ကောင်ကတော့ဒီမွန်ကောင်တန်ဂျီယိုအာယုံရောက်နေခြင်းထွက်ပြေးသွားပါတော့တယ်။ဒီမွန်ကောင်ကတော့ဥရုကိုတာကီသူ့တပည့်နောက်တစ်ယောက်ပြန်မလာနိုင်တော့လို့ကိုအပြစ်တင်နေမှာပဲလို့တွေးပြီးကျေနပ်နေခဲ့ပါတယ်။အဲ့ချိန်တန်ဂျီယိုရဲ့ကောင်နဲ့တေဝါရဲ့သူ့ညီလေးရဲ့အတန်ကြောင့်တတိယလာပြီးရှောင်လိုက်နိုင်ပါတယ်။တန်ဂျီယိုလည်းပြန်တိုက်ခိုက်ပြီးတက်တွေဖြတ်ပေးမဲ့ပြန်ပေါက်နေလို့အခက်တွေ့နေရပါတယ်။ဒီမွန်ကောင်ကလည်းလက်ကိုဖြတ်ယုံနဲ့မနိုင်နိုင်ပဲစပင်းကြီးနဲ့ကောင်လေးတော့သူ့ခေါင်းအောင်မဖြတ်နိုင်ကြောင်းပြောပြီးတိုက်ခိုက်နေပါတယ်။တန်ဂျီကိုလည်းအာယုံဆိုင်ပြီးတိုက်ခိုက်နေခြင်းညီအောက်ကလက်တွေနဲ့နှပ်ဖမ်းလို့ခုံဆောင်လိုက်ရပါတယ်။ဒီပေါ်ရောက်နေတဲ့တန်ဂျီကိုလက်နဲ့ထပ်ဖမ်းဖို့လုပ်ဝင်မဲ့ခေါင်းနဲ့တိုက်ပြီးရှောင်ကတက်ပေါ်ကနေခေါင်းအောင်ဖြတ်ဖို့ပြေးလာနေခြင်းဒီမွန်ကောင်ကတော့သူဟာရမ်းမာလို့ခေါင်းအောင်ဖြတ်နိုင်မှာမဟုတ်ဘူးလို့တွေးနေခဲ့ပါတယ်။သူမဖြတ်နိုင်တဲ့အချိန်စာဗီတိုကိုလှုပ်တယ်လို့မျိုးအဆုံးသတ်ပေးဖို့လည်းခက်တွေးနေပါတယ်။တန်ဂျီကတော့ရေတက်ချူခြင်းပထမပုံစံအောင်သုံးပြီးခုတ်လိုက်တာပြတ်သွားခဲ့ပါတယ်။ဒါလေးကတော့ဒီမွန်စလီယာ season 1 episode 4ပဲဖြစ်ပါတယ်။ like subscribe လေးနှိပ်ပြီးအားပေးကြဖို့လည်းတောင်းဆိုချင်ပါတယ်။စောင့်ကြည့်ပေးလို့ကျေးဇူးအများကြီးတင်ပါတယ်။